Hello guys and girls, my name is Wayne Fogler again from GoToMedia.com. Today, we are Bama Samalo Debu, Bama Samalo Pene, General Yawan and Changa, and my idea. Changa Ramahoga, General B, General Pagi like a cheddish. A cheddish, General Dagay B. Wong, Papi Jam. At our Missoula, I am not one, General Samagoma, who think I arrange no water to talk about it. Bow in the Mepow, no matter the Mepia, Bugone, Pia, Bumagone. ဆိုတော့ပြောပြီးတော့ရှင်းအောင်ဆရာတော်တော်ခက်ပါတယ်အားလုံးအသိဉာဏ်ဆိုရင်ကျွန်တော်ဘယ်လိုနည်းနဲ့မဆိုသင်နိုင်တယ်အန်ဒရိုက်ကတော်တော်လွယ်ပါတယ်ဒါပေမဲ့အစီအစဉ်ချဆိုရင်တော့နည်းနည်းခက်တယ်တခါတည်းကျရင်အစီအစဉ်တော့မှန်တယ်ဒါပေမဲ့ဥပမာ fragment နဲ့ပို့လို့လို့ကောင်းမယ်အကွက်လေးတွေးလာတော့ကျွန်တော်ကတော့ fragment ကိုကြိုတင်လိုက်လို့ဖြစ်သွားတယ်ခုကျွန်တော် fragment နဲ့ပတ်သက်ပြီးတကယ်လပကီးဆိုတဲ့ဥပမာမိတ်ဆွေတို့ကူကေ plus ဆိုတဲ့ application မျိုး favor ဆိုတဲ့ application မျိုးသုံးလို့နေမယ်ဒါမျိုးတွေနဲ့ပတ်သက်ပြီးကျွန်တော် fragment နဲ့တိစောက်လို့ရပြီအဲ့စတိုင်နေအတိုင်းပဲကျွန်တော်တို့ view page တို့ draw 4ရောက်တို့လပပပထည့်လို့ရပြီဒါကြီးကျွန်တော်ဆက်တင်ရမှာ fragment နဲ့ပတ်သက်ပြီအဲ့တော့ဆက်တင်တာလည်းကောင်းတယ်ကျွန်တော်ကတခြားကြီးတင်ပေးမယ်ဒါပေမဲ့ကျွန်တော် fragment ကိုခဏနားလိုက်မယ် အဲ့တော့နားရတယ်ကများပါဘူး။နှစ်ခုရှိပြီမိတ်ဆွေတို့တခြားတိထားမိမယ်ဆိုတော့ဒါကတကယ်နားရလို့ပြောတာနှစ်ခု။နားလို့မလို့မနားလို့လို့ပြီးတယ်လို့မပြီးလို့နဲ့ကျွန်တော်ကိုယ်တိုင်ပြီးပြီထင်နေခဲ့တာကတခုမင်းညကျွန်တော်ပြန်တွေးစမ်းမပြီးခဲ့ဘူး။အဲ့တော့ကျွန်တော်တခုပြောပြမယ်။အခုကျွန်တော် fragment ကိုခဏနားမယ်။မိတ်ဆွေတို့ကအာယုံဆိုင်ပြီးတော့ fragment ကိုလေ့ကျင့်ပြီးတော့ကျွန်တော်နားလို့ပဲခဏနားပြီးတော့ကျွန်တော်ဟဲ့ဒီကိုပြန်သွားမယ်။မိတ်ဆွေတို့ကျွန်တော်ပြောခဲ့တယ်ဟဲ့ဒီ grid layout sample ဆိုတဲ့ lesson ကွလေးရောက်ဆိုစမ်ပယ်ကွလေးရောက်စမ်ပယ်ဆိုတဲ့လက်ဆောင်ကိုပြန်သွားမှာပေါ့ကျွန်တော်နော်အဲ့တော့သူရဲ့ကျွန်တော်ဒီလေးရောက်လေးကိုကျွန်တော်တစ်ချက်ပြရမယ်မိတ်ဆွေမှတ်မိပါအောင်လို့အိုကေဒီပုံစံလေးပေါ့ဒါလေးရှိရဲ့လေးရောက်ကျွန်တော်ပြန်သွားမယ်ပုံမှန် horizontal scope view ထည့်ထားမယ်အဲ့ပုံစံလေးနဲ့ကျွန်တော်တစ်ချက်သွားလိုက်ရမယ်သွားပြီးပါကျွန်တော်ဆက်ပြီးတော့လုတ်ဆက်ရှိရလုံမယ် horizontal scope view ဒီပုံမှာပဲကျွန်တော်ထည့်လိုက်မယ်လွယ်လွယ်ကူကူဝတ်တိတ်အာရုံတော့မခံနေတော့ဘူးအဆုံးကတော့ကျွန်တော် fragment နဲ့တွဲလုပ်ပြပါဘူးခုတော့မလုပ်ပြတော့ဘူး ဒီမှာအပေါ်မှာပဲအပေါ်ဘားမှာပဲကျွန်တော်ဟောရဆိုနဲ့စကူးဗျူးတုံးလိုက်မယ်။နောက်မှကျွန်တော်ဖရက်ဂမန့်နဲ့တွဲလို့တဲ့အလုပ်လေးကိုပြောပြရမယ်။အဲ့တော့ဒီကောင်ကျွန်တော်ပြန်သွားမယ်ဂရစ်လေးရ။ဂရစ်လေးရောက်ပြန်သွားပြီးတဲ့အခါကျမှကျွန်တော်ကဘယ်လိုသွားမလဲဆိုတော့ဟဲ့ဒီဖရက်ဂမန့်ကိုပြန်လာမယ်ကျွန်တော်တို့။ဟုတ်ပြီနော်။ဒီရောက်က fragment ကိုပြန်လာမယ်။အဲ့တော့မိတ်ဆွေတို့ကျေးဇူးပြုပြီးသိခံပြီးတော့လေ့လာပေးကြ။အဲ့တော့ကြိုကြည့်မိတဲ့လူတွေဖြစ်ဖြစ်ဒီအချိန်မှာကျွန်တော်ဂရစ်လေးရကိုအစနဲ့ပြန်ကြည့်လိုက်ပြီးတော့တဆင့်စီပြန်သွားလိုက် ပြန်သွားတဲ့နေရာမလေးလာဘဲနဲ့ဖရက်ဂမန့်ဆက်စားခြင်းဖရက်ဂမန့်လက်ဆောင်1ဆိုတဲ့ဒီစီယူစီရို20အန်ဒါစကိုကနေစပြီးလေ့လာလိုက်ဟုတ်ပြီနော်မင်းညာကျွန်တော်တေချာစဉ်းစားကြည့်ရောကျွန်တော်တို့နောက်တစ်ခုအပ်ဒက်တာတွေအကြောင်းကိုလည်းမိတ်ဆွေတို့ကျွန်တော်တေချာမရှင်းပြခဲ့ဘူးကျွန်တော်ဝါဝါလုတ်ခဲ့တယ်လို့ဖြစ်သွားတယ်ကျွန်တော်စိတ်မကောင်းပါဘူးတကယ်ကိုစိတ်မကောင်းတာပါအခုလို့ဆိုဒ
ပူဖြစ်သွားလိမ့်မယ်ဘယ်လိုလုပ်နားလဲတော့မလဲเนาะကျွန်တော်ဟုတ်ဆရာကြီးတရားဖြစ်ခြင်းလို့ပြောခြင်းပြောနေတယ်ဘောမဟုတ်ဘူးเนาะအဓိကကကျွန်တော်တို့ကလူတွေကြောကျွန်တော်မြန်မြန်လောက်သွားတယ် list view နဲ့ပတ်သက်တဲ့ကိစ္စတွေမှာလည်း list view ကိုကျွန်တော် simple list view intermediate list view advanced list view ဆိုပြီးတော့ကျွန်တော်ကအမြန်လောက်ချဝါလိုက်တယ်လို့ဖြစ်တယ်လို့ခံစားရတယ်ရှင်းတာတော့ရှင်းမယ်ဗျာတအားတော့ကျွန်တော်တို့တတ်နိုင်ဆုံးတိကျရှင်းပြတာဒါပေမဲ့အဲ့ဒီမှာ list view မှာ base editor သုံးထားတယ် base editor ဆိုရင် editor တွေထဲမှာတော်တော်လေးအဆင်ပြေတယ်ပြောရမယ်သူက custom တိစောက်တဲ့ editor ဒီအကြောင်းလေးကိုကျွန်တော်အသေးစိတ်ရှင်းတော့ရှင်းဖို့လဲကြိုးစားခဲ့တယ်ရှင်းလဲရှင်းခဲ့တယ်အဲ့ဒီမှာ editor ရဲ့အကြောင်းကိုကျွန်တော်စိတ်ထဲတိတ်ပြီးတော့မကြည့်မလဲဖြစ်နေတယ်မိတ်ဆွေရှင်းပါမလားလို့အဲ့တော့ကျွန်တော်ပြန်ရှင်းပြပေးမယ်ဘယ်လိုသွားရလဲဆိုတော့ hey grip layer ကိုကြွားရတယ်ကျွန်တော်တို့ပြီးတင်တာတွေအကုန်လုံးအပြီးတတ်တော့မယ်ဒီ grip layer ပါမယ်နော်အဲ့တင်ခန်းလာနောက်ထပ်10ခုလောက်တွားရမယ်ထင်တယ်မမျော်လိုက်ရပါ10ခုတို့မဟုတ်5ခုတို့မဟုတ်3ခုပေါ့ဗျာအဲ့ grid layer မှာကျွန်တော်အဲ့ဒါတွားပြီးမှ fragment တွေကိုပြန်တွားမယ်မိတ်ဆွေတို့ကျေးဇူးပြုပြီးတိခန့်လေးလာနားမနေရှင်အချိန်ချင်းပြန်ကြည့်ခုဘောက်ကိုပြန်ချိန်ဆက်ကြည့်ကျွန်တော်တင်ခန်းလာတွေကချိန်ဆက်တော့ရှိပါတယ်အဓိကကကျွန်တော်နားလည်ထားတာဟဲ့ဒီစာအုပ်လောက်တာကျွန်တော်ဘလောက်တက်ကြအောင်ပြဖို့မဟုတ်ဘူးဟဲ့ဒီ video တင်ခန်းလာတွေလောက်တာကျွန်တော်ဘလောက်ကျွမ်းနေဘာတွေတက်တယ်ဆိုတာအဲ့ဒါကိုပြဖို့အဓိကမဟုတ်ဘူးဒီစာအုပ်ရဲ့အဓိကရည်ရွယ်ချက်ကလေးလာတူကြောင်းထားတယ်မိတ်ဆွေတို့တွေပေါ့ဗျာเนาะလေးလာတဲ့လူတွေကိုဘယ်လောက်ထိတက်အောင်ခေါ်ဝါနိုင်လဲအဲ့ဒါကဆရာရဲ့ဂုဏ်ပဲဗျာเนาะကျွန်တော်ဘယ်လောက်တက်လဲပြတာကျွန်တော်ရဲ့ဂုဏ်မဟုတ်ဘူးကျွန်တော်တင်ပေးတဲ့လူတွေဘယ်လောက်တက်သွားလဲဆိုတာဘယ်လောက်တက်အောင်တင်ပေးလိုက်နိုင်လဲဆိုတာအဲ့ဒါကျွန်တော်ရဲ့ဂုဏ်ပေါ့ဗျာเนาะအဲ့တော့ကြောင့်ကျွန်တော်တေချာကြိုးစားပြီးတင်ပေးမယ်ခ
ခက်ခဲလေးတွေတချို့ရှိတဲ့အတွက်ကြောင့်ရှင်းအောင်မကြည့်ရပါဘူးရှိခဲ့လည်းမရှိဘူးသိခံပြီးတော့ဆက်ဆက်ကိုယ့်ဘက်ကိုပြန်ချိန်ဆက်ပြီးကြည့်ပြီးအားလုံးကတော့ချိတ်ဆက်မှုရှိအောင်ကျွန်တော်လှုပ်လိုက်မှာတင်ကန်းသာအားလုံးဒါပေမဲ့ရှိနောက်လေးနည်းနည်းလွဲနေတာတချို့ရှိလိမ့်မယ်ကျေးဇူးပြုပြီးတော့သိခံပြီးပါအဲ့တော့ကျွန်တော်ဒီနေ့က base editor အကြောင်းလေ့လာမယ်ပြီးတော့ header ရဲ့ grid layout ကိုမိတ်ဆွေတို့သွားလိုက် grid layout ပါပုံမှန်အကြောင်းတို့ဒီမှာgrid layout ဆိုပြီးတော့0020မဟုတ်0090_grid_layout sample ဆိုတာဒီတင်ကန်းသာတော့သွား main ကိုပြန်ဖွင့်ထားလိုက်ကျွန်တော်တို့ပြီးတော့ကျွန်တော်မှ၄ယောက်ပဲကျွန်တော်ကလောက်ခဲ့တယ်ဘာမှမလောက်ခဲ့ဘူးဒါ၄ယောက်တိစောက်ပုံနဲ့ပြခြင်းလို့ပါဒီမှာ button click လေးထည့်ခြင်းလဲထည့်လို့ရတယ်သူ့ထဲကိုကျွန်တော်တို့ဝင်ကြည့်လိုက်ရင်ဒီမှာ grid layout ဆိုပြီးတော့ grid layout တခုတွေ့ရလိမ့်မယ် grid မှာ grid layout အဲဒီနေရာပြန်စမယ်ပြန်စမယ်ဆိုတော့ကျွန်တော်တို့ကအခုဘာတော့လုပ်မလဲဆိုတော့ mix view လို့ကျွန်တော်အရင် list view တချို့အကြောင်းရှင်းပြပေးမယ်အဲ list view တချို့အကြောင်းရှင်းပြမယ်ဆိုတော့မဖြစ်မနေကျွန်တော်ကအဲဒီမှာ horizontal scope view တခုကျွန်တော်ထည့်လိုက်မယ်layout sorry composite ကိုသွားလိုက်သွားပြီးတော့horizontal scope view တခုတွားရမလားယူလာပြီးဒီထိပ်မှာထည့်ပြလိုက်ဟုတ်ပြီနော်โอเคပြီးရင်ဒီကောင် double click နှိပ်ပြီးဝင်ဒါဆို horizontal scope view တခုတွေ့ရလိမ့်မယ်အဲ့ဒီ horizontal scope view အဖွင့်နဲ့အပိတ်เนาะဒီ horizontal scope view အဖွင့်ရဲ့အဲ့ဒီအပိတ်ရဲ့ကိုကျွန်တော်တို့က hello copy ကို control x နဲ့ဖြတ်ချလိုက်ဖြတ်ချပြီးဟိုအပေါ်ကိုသွားမယ်ဖြတ်ချလိုက်ရင်ဒီမှာအောက်မှာမရှိဘူးကြည့်လိုက် horizontal scope view မရှိတော့တာကိုတွေ့ရလိမ့်မယ်ဒီမှာအဲ့မရှိတော့ရင်ဟိုအပေါ်ကက grid view ကိုပြန်သွားမယ်အစကိုအဲ့အစရဲ့အပေါ်မှာကျွန်တော် control v နဲ့လာထည့်ပြလိုက်ဟုတ်ပြီနော် control shift f format ချတာ control s save ထားလိုက်နောက်တဲ့ဒီမှာ linear လေးယောက်ကပြဿနာတက်နေတယ်သူထဲမှာဘာမှမရှိရတော့ကြောင့်ပြဿနာမရှိဘူးပြဿနာတော့မဟုတ်ဘူး warning ပြရတယ်โอเคဒီလိုအခြေအနေရှိနေပြီကျွန်တော်တို့အဲ့မှာမှကျွန်တော်ကဟဲ့ linear လေးယောက်ထဲမှာ pattern တချို့တွားထည့်မယ်နံပါတ်1ကကျွန်တော် pattern တစ်ခုထည့်လိုက်မယ် b u t t o 1 pattern နော် pattern မှာကျွန်တော်ဟုတ် pattern မှာကျွန်တော်ဝင်နေ high နဲ့ပါမယ်ဒီအတွက်ကြောင့် come on ပမာဏဖြစ်ဖြစ်သွားတယ်ကျွန်တော်ဗန်းနေမိလို့ပါတကယ်သူ့လိုလိုတော့မဖြစ်ပါဘူး WIDD wave ကိုကျွန်တော်ကwork quantum ပဲထားလိုက်မယ် height ကိုလည်းကျွန်တော်က work quantum ပဲထားလိုက်မယ်ဟွန်းပြီးတော့ beauty တို့ button ရဲ့beauty တို့ sorry text ကိုကျွန်တော်က links view လို့ပဲထားမယ် list list လို့ပဲထားလိုက်မယ် text ကိုအဲ့တော့ mouse တို့ထားကြည့်မယ်ဆိုဟမ list ဆိုတဲ့ button လေးတစ်ခုတွေ့ရလိမ့်မယ်အဲ့ button လေးရဲ့ ID ကိုကျွန်တော်တစ်ချက်ပေးလိုက်မယ် ID ကကြတော့applex id သူ့ကျွန်တော်တို့က normal list လို့အဲ့လိုဝါရမယ် normal list normal list လို့ပေးလိုက်မယ်အဲ့ဒီ pattern လေးကို click နဲ့လုံးမဲ့အလုပ်လဲကျွန်တော်တော့ပြောထားမယ်ဒီအတွက်ကြောင့်ကျွန်တော်လာပြီးတော့ဒီမှာ on cric click မှာအလုပ်တစ်ခုလုပ်မယ်ဘာအလုပ်လဲဆိုတော့ go to normal normal list listnormal list ကိုသွားမယ်ဟုတ်ပြီအဲ့ normal list ကိုသွားမယ်ဆိုရင် method ကိုကျွန်တော်တွားတိဆောက်မယ်ဒါ method ကိုခေါ်ထားရတယ်နော် button လေးကို click နေကျောဒီမှာလာပြီးတော့ button ကို reference လောက်တာတော့ declaration လောက်တာတော့ reference လောက်တာတော့လုံးမနေတော့ဘူးတခါတယ် button လေးရဲ့ method ကိုလမ်းခေါ်ထားတယ်အဲ့ဒီ method ကိုကျွန်တော်ဒီမှာလာပြီးတော့ public void pin go to normal list view နဲ့ဖိုင်ရမယ် android operating system button ကို click နေတာနဲ့ကျွန်တော်တို့ကို button click နဲ့ကြောင်း view တစ်ခုချပေးလိုက်မယ် button view အဲ့တော့ကျွန်တော်တို့ဟက်ကောင်နဲ့ casting လုပ်ပြီးလမ်းဖမ်းရမယ်မလို့ရင်အမှားပါမယ်အဲ့တော့ view မှာအမှားပြရင်ဒါ control shift o နဲ့ view ကို import မလုပ်သေးလို့အဲ့တော့မှ import လုပ်လိုက်ပြီးပြန်ရရင် android view တွေက view good ပြီးရင်ကျွန်တော်ကဘာလုပ်မှာလဲအဲ့ button လေးကို click နဲ့လောတဲ့တော့ကျွန်တော်က toast toast make tag ဆိုပြီးတော့ get application content tags ကကြတော့ကျွန်တော်ရဲ့ button ကဘာ button လဲlist beauty one button was cricd click ပြုတ်ပြလိုက် list button ကို click နှိပ်တယ်ပေါ့ဗျာနော်ပြီးတော့ duration ကို toast toast.lang short မှာထားပြီးတော့ dot ဆိုပြီးတော့ show method ကိုခေါ်ပြလိုက် good အဲ့တော့လက်တွေ့တွားစမ်းကြည့်ကြမယ်ကျွန်တော်တို့ c or android မှာကျွန်တော် run လို့တစ်ချက်နှိပ်လိုက်မယ်သူက emulator မှာ run မယ်ထင်တယ်ကျွန်တော်ကအဲ့ဒီ emulator မှာလာ run ခိုင်းတာလားemulator run တာနည်းနည်းကြာနေလိမ့်မယ်ကြာနေတဲ့အချိန်မှာအခုဘာမှမဟုတ်သေးဘူးဒီဒါအဲ့လောက်ကြီး run ပြနေရအောင်မလို့တဲ့အချိန်နေဘာကြောင့် run ပြနေရအောင်မလို့တဲ့အချိန်နေလဲဆိုတော့ဒီကောင်က button click လေးမှာကျွန်တော်တို့ကဘာပေါ်လာရလဲ too smart လေးပေါ်လာဒါကျွန်တော်တို့ဟို beginner start တင်ကန်းသာတက်ခရရတင်ခဲ့တာအခုကတင်ကန်းသာ100အောင်ကျော်လာပြီနော်အဲ့တော့ကျွန်တော်တို့ခဏကြာမှ run ရမယ်ဒီမှာ run တာ emulator ဖွင့်ထားတာပေါ့တော်တော်များနော်အဲ့တော့အခုကျွန်တော်တင်သွားမယ့်အချက်ကိုကျွန်တော်ပြောပြမယ်ကျွန်တော်မိတ်ဆွေတို့ကို app data တွေအကြောင်းတင်သွားပေးမယ်အဲ့တော့ဒီတင်ကန်းသားက app data ဖြစ်နေမယ် app data အကြောင်းကိုရှင်းမယ်ဆိုနည်းနည်းရှင်းတယ်မိတ်ဆွေတိခံပြီးလေးလားကျွန်တော်ကအခုမှ grid view web view music camera ဒီထဲမှာ application တော်တော်များများတည်ဆောက်တော့မှဒီ button လေးတွေကို click နှိပ်ပြီးတော့ဘာကြောင့်လဲဆိုတော့ကျွန်တော် horizontal scope view လည်းမိတ်ဆွေကိုသုံးတတ်ရှင်လို့တော့ဒီ button လေးနဲ့သုံးဝင်မယ်သူ့ရဲ့ပုံလေးနဲ့သုံးရင်ပို့ပြီးတော့လာတယ်အများကြီး okay စမယ်
အဲ့တော့ works adapter adapter ဆိုပါတယ် adapter ဆိုတာဂျန်နီကမှာတော့ဟို adapt လုပ်နိုင်တယ်အမွေးစားနိုင်တယ်ဥပမာ battery ဟိုလျှက်စစ်တပ်ကားဘန်ကိုယူမယ်ပြီးတော့ဖုန်းထဲကိုထည့်တဲ့အခါကျရင်ဟိုဖုန်းမှာလိုအပ်တဲ့အဲဘာလဲဟိုကားရန်အလိုက်ပေါ့ဗျာလှမ်းထည့်ပေးမယ် VR အလိုက်လှမ်းထည့်ပေးမယ်စသဖြင့် adapt လုပ်နိုင်တယ်လျှက်စစ်တပ်ကိုအမွေးစားခံနိုင်တယ်အဲ့လိုပဲပေါ့ဒီ adapt လုပ်တယ်ဆိုတာမွေးစားတာပေါ့ဗျာအင်္ဂလိပ်လိုစကားလုံးကတော့အခုကျတော့ကျွန်တော်ကဘာလုပ်မှာလဲဆိုတော့အဲ့ဒီ android မှာရှိတဲ့ adapter ကကျတော့သူကဆိုကြပါစို့ကျွန်တော်တို့ရဲ့ database မှာခုတော့ database တင်ခဲ့တာမတင်ရသေးဘူးမပူနဲ့အတူတူပဲမဲဆွေတို့ခုလောက်လာနေတိတ်မကွာဘူး database လောက်လွယ်တာမရှိဘူးရှုပ်တယ်ခတ်တယ် database တို့ json parser တို့ web ကနေ data ရေးပြီးလာပြန်ပေါ်ပြတဲ့ကိစ္စတို့ android game တို့ 3d game တို့ android မှာပို့ပြီးမဲဆွေတို့ ion နောက်မှာရှိသေးတယ် opengn ဆိုရင် ion နောက်ပြီးစောင့်ကန်ထုတ်လိုက်ခြင်းတာကတော့ပါစောင့်ကန်ထုတ်တယ်ကန်ထုတ်ပလိုက်ခြင်းတာအဲ့လောက်ထိစိတ်ဆိုးစရာကောင်းတဲ့တင်ကန်းသားတွေဒါပေမဲ့ကျွန်တော်လည်းအဲ့အရာတွေကိုကြုံခဲ့ရတာဗျာ။တော့မိတ်ဆွေလည်းကြုံပါပဲ။မပူနဲ့အချိန်ချင်းလို့လွယ်လုံးအားကြီးလို့ဘယ်လိုဖြစ်လာရလဲဟို။ထမင်းစားရေတောက်လေလို့ဖြစ်လာ။ထမင်းစားရေတောက်ကဟိုလွယ်ခက်လို့ဘယ်လိုလဲ။တော်လုံးတော့မဟုတ်ဘူးဗျာ။လူက scale ပေါ့ဗျာ။ scale ဆိုတာမိတ်ဆွေချစ်ချင်းဖြစ်ချင်းလို့လည်းမရဘူး။ချစ်ချင်းဝုန်းကလေးပုံရကျင့်မယ်။တရက်ကို9နာရီ၊တရက်ကို10နာရီ၊တရက်ကို12နာရီ၊တရက်ကို24နာရီဒါရီလာလုံးနေ။ scale ဆိုတာ smoothly တိုးတက်သွားတာအုံတော့ကနေပြီးတော့ဟိုဘယ်လိုလဲ။ချောချောမူမူတိမ်တိမ်မူမူနဲ့တိုးတက်သွားတာသူကလည်းသူအချိန်ချင်းကြည့်ရမယ်အချိန်တန်လာတဲ့အခါကျရင်ဒါကျွန်တော်ကအားနည်းစီတဲ့စိတ်နဲ့ဟိုအားလျှော့စီတဲ့စိတ်နဲ့ပြောရမှာမဟုတ်သူကျွမ်းကျင်မှုအချိန်တန်လာတဲ့အချိန်ကျရင် skill ကျင့်တာများလာပြီးတော့ကျွန်တော်တို့ practice ကပြည့်ဝလာတဲ့အချိန်ကျရင် mature ဖြစ်လာတဲ့အခါကျရင်သူ့လူလူကျွန်တော်ကိုကျွမ်းကျင်လာတာပဲအဲ့တော့ကျွန်တော် database ကိုစတွေ့တော့လည်းတော်တော်လေဝါတယ်ဘာလို့လဲဆိုတော့ android ရဲ့ database system ကကွဲဝတ်ထားတာအများကြီးပဲကျွန်တော် database system ကြောင့်ကြောင့်မိတ်ဆွေတို့ရှင်းပြမယ်တမ်းမလို့မရှင်းပြတဲ့ပုံစံနဲ့ကျွန်တော်ရှင်းပြပါပါမင်းတို့ဟိုထင်းထင်းချာချာမြင်သွားစေရမယ်ပေါ့ Android က database ကိုကျွန်တော်တို့အုပ်ထားတာတွေအများကြီးရှိတယ်ဒါတွေကိုကျွန်တော်ပေါ်ထုတ်ပြအောင်ပါမယ်အုပ်ထားရဆိုတာပေါ့ဗျာသူအဟခံရမှာဆိုပြီးတော့အစင်းစင်းကျွန်တော်ဟို adapter တွေနဲ့ယူနောက်ကြတော့ဟို simple creator တွေနဲ့ယူစသဖြင့်ပေါ့ဗျာ Android မှာကျွန်တော်ရှိတယ်ဟိုဒါဗာလဲSQLite helper class တွေနဲ့ယူစသဖြင့်တစင်းစီ class တွေခန့်ခန့်ထားတာတကယ်မူရင်း resource ကိုမရောက်တော့ဘူးလူခံနာတဲ့အဆင့်တွေကိုကျွန်တော်အသေးစိတ်ရှင်းပြပေးမယ်။အဲကြောင့်မိတ်ဆွေတို့ဘောပါမယ်ပေါ့။အဓိကပြောချင်တဲ့အချက်ကတော့မီတီးကိစ္စရဖြစ်ဖြစ်ခက်ခဲတယ်ဆိုတာမိတ်ဆွေတစ်ချိန်လုံးပြုတ်ခက်ခဲရလားမပြောနဲ့။နှစ်ချိန်လုံးပြီးခက်ခဲရလားလို့လည်းခက်ခဲတယ်ဆိုရင်ကျွန်တော်တစ်ချက်ပြောခင်ဗျားဘယ်နှစ်ချိန်လုံးပြီးပြီလဲ။လုံးတဲ့အခါမှာတော့တချောင်းစီကုတ်တလုံးစီရေးတိုင်းမှာအဲ့ဒါကိုစိတ်ထဲကိုအတေတေချာ concentrate လုပ်ပြီးတော့အဲတေချာလေ့လာပြီလား။ဒီအချက်ကိုကျွန်တော်ပြော။တေချာလေ့လာရတဲ့မှားနေဆိုဒါဆိုဆရာမားရမှားမယ်။ဒါမှမဟုတ်တိဆောက်ထားတဲ့ဥစ္စာတစ်ခုမှားလိမ့်မယ်။ဒါကလူတွေတူထင်တဲ့ပစ္စည်းတွေနောက်နားလည်ရမယ်အချိန်တိုင်းတုံးဖို့ကြိုးစားမှုဆွမ်းဖို့မိတ်ဆွေပေးဆက်တဲ့ပမာဏညီမျှရမယ်ခက်ခဲတဲ့ဥစ္စာကိုမိတ်ဆွေတစ်စက္ကန့်နဲ့တော့ရကြည့်လို့မဟုတ်ခက်ခဲရင်ခက်ခဲလို့ကျွန်တော်အချိန်ကြာလိုက်မယ်အဲပေးဆက်တာမှန်ရတဲ့မရဘူးဆိုတခုခုမှားနေလို့ကျွန်တော်ပြောလိုက်ကျွန်တော်ကူရှင်းပေးမယ်အဲ့တော့ကျွန်တော်က adapter ဆိုတာဘာလဲပြောမယ် Android database ကနေကျွန်တော်က cursor နဲ့တန်ဖိုးတွေထုတ်လာခဲ့ပြီတန်ဖိုးတွေထုတ်လာရင်ဆိုတော့တန်ဖိုးက1000ရှိနေဆိုကြပါစို့ Facebook မှာကျွန်တော်တို့ကdata တွေကိုလမ်းယူတယ်ဗျာเนาะ facebook မှာဆိုတော့ facebook ကနေကျွန်တော်တို့မှာလာ facebook စာမျက်နှာကိုခွင်လာရင် facebook မှာ home page မှာ redirect ရှိမယ်ဗောနော်ကျွန်တော်တို့ပို့ပြနေတဲ့စာမျက်နှာဒီမှာ list တစ်ခုအဲဘယ်သူကဘာပို့ဒီမှာနောက်ထပ် list ကိုဘယ်သူကဘာပို့ဒီမှာနောက်ထပ် list ကိုဘယ်သူကဘာပို့ဘယ်သူကဘာပို့ဒီအထိပဲပြထားတယ်ဟိုအောက်ကောင်တွေကိုမပြဘူးဟိုအောက်ကောင်တွေကိုပြဖို့တော့ကျွန်တော်က school app ဆိုပြီးအပေါ် school ဆွဲရတယ်လက်မလေးနဲ့ပို့ရတယ်ပို့လိုက်ခါမှာအောက်မှာလာပြီး data တွေအလိုလျောက် generate လုပ်ပြီးတော့ data ထပ်ပြီးတော့ loading ပြန်လုပ်မိတ်ဆွေတွေတွေ့ရတယ်။ဒါက list view ရဲ့အာတာချက်ပဲ။ adapter ရဲ့အာတာချက်ပဲ။ဟုတ်ပြီ။အဲ့တော့ adapter ကဘာလုပ်တာလဲ။ adapter ကဘာလုပ်မှာလဲဆိုတော့အဲ့ဒီ database ရဲ့စာရင်းတွေကိုကြည့်လိုက်တော့ data က1000ကျော်1000ကျော်3000ကျော်ဖြစ်နေတယ်။ဟုတ်ပြီနော်။ data တွေအများကြီးပေါ့ဗျာပြောချင်တာ။ဒါပေမဲ့တကယ် SQL list view မှာပေါ်ပြနိုင်တာဖုန်း screen ရှိတဲ့လောက်လေးပဲပေါ်ပြနိုင်တာ။အဲ့တော့ဖုန်း screen ရှိလောက်လေးပဲအစိတ်ပိုင်းကိုကျွန်တော်ပြန်ခွဲထုတ်ပြီးတော့ကျွန်တော်တို့ပေါ်ပြနိုင်တယ် list adapter ဟော adapter ကဘာလို့လဲဆိုတော့အဲ့ဒီ phone screen ရှိတဲ့လောက် area လောက်ပဲ list လေးတွေကိုဖန်တီးပေးနိုင်တယ်အဲဒါလောက်ဖန်တီးပေးနိုင်ခွဲထုတ်ပြတာပေါ့ list ကိုဟောကျွန်တော်တို့ဟို Google မှာဆို pagination ပေါ့ကျွန်တော်တို့ page view လေးလာရလို့ဆို pagination ကြောင်းတိလိုက်မယ် pagination မှာဆိုကျွန်တော်အစိတ်ပိုင်းလိုက် data တွေကိုခွဲထုတ်တာအဲစာမျက်နှာပထမစာမျက်နှာကျင်10ခုဒုတိယစာမျက်နှာ10ခုအဲ Google search မှာဆို result ပြတာလေနော်အပဂျီနေရှင်းလို့ခေါ်တယ်အဲ့ဒီပဂျီနေရှင်းပထမစာမျက်နှာဒုတိယပထမစာမျက်နှာခွဲပေးနိုင်တယ်ဒါဘာလို့တော့အဒက်တာကအလုပ်လုပ်ပေးနေလို့
အဲ့တော့ဗားရဲလေအဓိကအချက်ကအတက်တာကဒီတပီဆိုရဒေတာတွေအများကြီးယူတယ်ယူပြီးတော့အစိပ်ပိုင်းလိုက်ခွဲတယ်ဆိုကြပါလို့ဒီမှာမောင်မောင်တွေ့ပြီးအဲ့တော့မောင်မောင်လှမ်းယူတယ်ယူပြီးတော့မောင်မောင် text view လေးတစ်ခုဖြစ်အောင်ဖန်တီးတယ်အဲ့ဖန်တီးတဲ့ generate လုပ်တဲ့ဟဲ့လို text view လေးတစ်ခုဖြစ်လာအောင်တိဆောက်တဲ့လုပ်ငန်းစဉ်ကအဲ့ဒီ adapter ရဲ့လုပ်ငန်းစဉ်ပဲဟုတ်ပြီနော်အဲ့တော့ message တော့လို့ရှင်းပြီ adapter လုပ်ငန်းစဉ်ကဗားရဲလေ database သို့မဟုတ်ကျွန်တော်ရဲ့ array data တို့မဟုတ်ကျွန်တော်ရဲ့ file read data တွေအားလုံးကိုယူတယ်ယူပြီးတော့သူက view တွေဖြစ်အောင်ဖန်တီးပေးတယ်ဒါကိုကျွန်တော် editor လို့ခေါ်တာပဲเนาะအဲ့ view တွေမှာသူကအပိုင်းလိုင်းအောင်ခွဲထုတ်နိုင်နေတယ်ဗျာ pagination လို့မျိုးအစိပ်ပိုင်းလိုက်အစိပ်ပိုင်းလိုက်ဟိုပထမဆာမျက်နှာအတွက်10ခုမှာ facebook မှာဆိုပထမဆုံးဥပဖော်ပြနေမှာ5ခုလက်မနဲ့ပို့ဆိုရင်နောက်ထပ်5ခုဖော်ပြမယ်လက်မနဲ့နောက်ထပ်ပေါက်ထပ်ဖော်ရင်နောက်ထပ်ခေါက်ထပ်ဆိုရင်နောက်ထပ်5ခုဖော်ပြမယ်စာဖြစ်ဒီလို facebook ကဝင်တင်ပေးတယ်ဒါကိုကျွန်တော် pagination လို့ခေါ်တယ်အပိုင်းလိုင်းအပိုင်းလိုင်းခွဲထုတ်တာpartially ဒါမှမဟုတ် separately portionally သူ့စိတ်ပိုင်းသူပြန်ခွဲထုတ်ပြတာလေနော်ဒါဟုတ်အဲ့လိုခွဲထုတ်တယ်ခွဲထုတ်တဲ့လုပ်ငန်းစဉ်လုပ်နိုင်တယ်အဲ့လိုပဲ data လေးတစ်ခုစီကိုတို့ view လေးတွေဖြစ်အောင် text view လေးဖြစ်အောင်ဒါမှမဟုတ်ရင် image view တပ်ပုံလေးတွေဖြစ်အောင်စသဖြင့် view လေးတွေဖြစ်အောင်တိဆောက်ပေးတာလေအဲ့ဒီ adapter ရဲ့လုပ်ငန်းစဉ်ပဲခြေချောက် session နဲ့နားလည်ပါမယ်အဲ့တော့ adapter တစ်ခုကဘာလို့လုပ်လဲဆိုတော့ကျွန်တော်တေချာပြန်ကြည့်ကြည့်မယ်ဆိုရင်ဟုတ်ပြီတော့အချင်းချင်းတော့မိတ်ဆွေတို့သဘောပေါက်သွားရဲ့အဲ့တော့ adapter တစ်ခုလုပ်လို့ပေါ့တဲ့ resource လို့အစောက database ကယူရဆို database ရ resource ပဲပေါ့ editor ရဲ့အဲ့လို array ကယူရဆိုအဲ့ array က editor အတွက် resource တစ်ခုဖြစ်လိမ့်မယ်အခုကျွန်တော်တို့ကတစ်ချက်ကြည့်လိုက်မယ်ကျွန်တော် resource တွေဘယ်ရရနိုင်လဲဆိုကြပါစို့ကျွန်တော် database ကရနိုင်တယ် cursor value cursor value က database ကနေကျွန်တော်က reading လုပ်ပြီးတော့ cursor နဲ့ထောက်ဖမ်းတာ cursor နဲ့ထောက်ဖမ်းတော့ mouse နဲ့ထောက်ဖမ်းတယ်လို့သဘောမျိုးပဲမိတ်ဆွေတတ်မှတ်ထားလိုက် database မှာ table တွေရှိရ column တွေရှိရတစ် column ဘယ် row ရဲ့ဘယ် column အောင်ဆိုပြီးတော့ cursor နဲ့ထောက်ပြီးဖမ်းတာ okay good ပြန် file storage file storage ရှိမယ်ဗျာကျွန်တော်တို့ file ထဲမှာဆိုကြပါစို့နောက်ကြရမိတ်ဆွေတို့က storage 5မျိုးတင်ရမှာကျွန်တော်အတူ cloud storage file storage ပါလဲcome on file မှာမှကျွန်တော်တို့ရှိပါတယ်ဗျာ xml storage လေးနာမည်ကျွန်တော်မေ့နေဗျာနော်ဟိုလုတ်တာတော့အမြင်နဲ့လုတ်တယ်ပါလဲဆိုတော့ come on okay file storage ရှိတယ် file ထဲမှာရှိတဲ့ data တွေအားလုံးကိုဖတ်မယ်ဖတ်ပြီးတော့ကျွန်တော်က array ပုံစံပြန်တည်ဆောင်မယ်စသဖြင့် file storage ဒါမှမဟုတ်ရင်Android content Android content က Android phone တလုံးလုံးမှာကျွန်တော်တို့ကဟိုဖိုလ်ဒါထဲမှာလည်း video ရှိရဒီဖိုလ်ဒါထဲမှာလည်း video ရှိရဟိုဖိုလ်ဒါထဲမှာလည်း PDF file ရှိရဒီဖိုလ်ဒါထဲမှာလည်း PDF file ရှိရအားလုံးကျွန်တော် looping around လုပ်ပြီးတော့ရှိမြတ် PDF တွေအားလုံးစုပြီးတော့ array ဖြစ်ပေါ်ပြရတယ်ရှိမြတ် video တွေအားလုံးစုပြီးတော့ array ဖြစ်ပေါ်ပြရတယ်ဒါကိုကျွန်တော်တို့က Android content လို့ခေါ်တယ် good အဲ့တော့ဒီ resource တွေအားလုံးက adapter ဖြစ်စေတဲ့ resource တွေကျွန်တော်ဆုံးကပြောလို့ database ကနေရလာတဲ့တန်ဖိုးတွေကိုနှုတ်တယ်ဟုတ်ပြီနော်အဲ့ဒါ database ကကျွန်တော်တို့ adapter ရဲ့ resource ပဲအခုကျွန်တော်ဘယ်တခြား resource တွေဘယ်ရနိုင်လဲ cursor လည်း resource ရနိုင်တယ် file storage လည်း resource ရနိုင်တယ် android content တွေလည်း resource ရနိုင်တယ်ဒါကကျွန်တော်တို့ရဲ့ adapter ရနိုင် adapter ဖြစ်လာအောင် adapter က sorry adapter က generate လုပ်မဲ့ resource တွေပဲ good အဲ့တော့ adapter တစ်ခုအနေနဲ့ content generate လုပ်မဲ့ resource ရတာဆိုသူအရင်ဆုံးဘာလုပ်လဲကျွန်တော်ဥပမာဆိုကြပါဒါ string array ကိုကျွန်တော်ရှင်းပြကြတယ် sorry adapter အတွက် generate လုပ်မဲ့ resource တွေကိုဒီဘက်မှာရလာပြီရလာတဲ့ခါကျရင်အဲ့ resource တွေမှာကျွန်တော်ဆိုကြပါဆို string array ဆိုတဲ့ resource ဖြစ်နေပြီဟုတ်ပြီနော်အဲ့ဒါ string array resource ဒီမှာ string array တွေကလည်း resource ဖြစ်နိုင်တယ်ဘာမှမဆို resource ဖြစ်နိုင်တယ်ပေါ့ဗျာဘာမှမဆိုတော့မဟုတ်ကျွန်တော် content တွေအားလုံးကနော်ဒီ array resource တစ်ခုဖြစ်နေပြီအဲ့ဒီ array resource တစ်ခုဖြစ်နေရင်သူ့ကိုကျွန်တော်က array resource ရဲ့ name က subject တယ်နော်အဲ့သူ့ဟာကျွန်တော် array ဟိုဒါ resource ဥပမာတစ်ခုပေါ့ဗျာ database ရဲ့ resource လည်းဖြစ်နိုင် cursor ရဲ့ resource ဖြစ်နိုင်အားလုံး array ပုံစံနဲ့ယူထားတာအဲ့ဒီ resource က string array ကျွန်တော်ပြောတာ xml file မှာရှိရ string array လည်းဖြစ်နိုင်တယ်မိတ်ဆွေတို့ဒါကိုတွေ့ခဲ့ပြီးပါပြီဒါမှမဟုတ်ကျွန်တော် java class တွေမှာ direct တိဆောက်ထားတဲ့ string array application runtime မှာတိဆောက်တဲ့ string array လည်းဖြစ်နိုင်တယ်ဟုတ်ပြီနော်ဒါ xml ရဲ့ adapter အတွက် resource တွေပြတာအခုထိမိတ်ဆွေတို့ဘာမှမလေ့လာရသေးဘူးadapter က generate လုပ်မဲ့ generate လုပ်မဲ့ဆိုတော့ radar generate လုပ်တယ်ဘာလို့ပြီးတာလဲ view တွေဖန်တီးရဲ့ pagination စာမျက်နှာတွေခွဲပေးတယ်ဒါကို adapter generate လုပ်တယ်လို့ခေါ်တာအဲ့တော့ value view တွေဖန်တီးပြီးတော့ value စာမျက်နှာတွေဖန်ပြီးတော့ heavy resource တွေကို resource တွေဘယ်ရနိုင်လဲ database cursor file storage android content စသဖြင့် resource ရနိုင်တဲ့ area လည်းရှိတယ်အဲ့တော့ resource ရလာပြီး data အတွက်ပြီးရင်ဘာလို့ဘာဆက်လုပ်လဲ adapter ဟာမှလာပြီးတော့ adapter က data generation လုပ်တယ်အဲ့ဒီကျွန်တော်တို့ရလာတဲ့ resource တွေကဥမာဆိုကြပါဆိုဒီ string array ရလာပြီပေါ့ဒါ string array ကလည်း resource တစ်ခုပဲเนาะအဲ့လိုပဲကျွန်တော်တို့ java string array ကလည်း resource တစ်ခုပဲ database ကလည်း resource တစ်ခုပဲအဲ့ဒီ resource တွေကဥပမာဆိုကြပါဆိုကျွန်တော်တို့ကများနေတော့တစ်ခုကိုခွဲထုတ်လိုက်မယ်အဲ့ဒီ string array ဖြစ်ခဲ့မယ်ဆိုရင် data generation ဘယ်လိုလုပ်မှာလဲအဲ့တော့ html ဆိုရင်ပထမ item ဖြစ်တဲ့ html လေးကိုယူလာမယ်ဒီမှာလာပြီးတော့ html ဆိုပြီးတော့ text view လေးတစ်ခုတိဆောက်ပေးမယ်ဒါဆို text view တစ်ခုဖြစ်သွားပြီဘာလုပ်လိုက်တာလဲအဲ့ဒီ context ဖြစ်တဲ့text စာသားလေး html ဆိုစာသားလေးကနေပြီးတော့ text view တစ်ခုဖြစ်အောင်ဖန်တီးလိုက်တာဘယ်သူကဖန်တီးရလဲကျွန်တော်တို့ရဲ့သူရဲကောင်းကြီး editor ကဖန်တီးလိုက်တာ good
resource get data from resource and generate views. Get data from resource. Resource data resource database ကလည်းဖြစ်နိုင်တယ်၊ Cursor ကလည်းဖြစ်နိုင်တယ်၊ File Story ကလည်းဖြစ်နိုင်တယ်၊ Android ကလည်းဖြစ်နိုင်တယ်။အဲ့ဒီ data ကိုလမ်းယူမယ်၊ယူပြီးတော့ဗာဖန်ပေးမယ်။ Views တွေဖြန်တီးပေးတယ်။ View ဆိုတာ pattern view ရှိမယ်၊ text view ရှိမယ်၊ group linear layout view ရှိမယ်၊ view group တွေလည်းရှိတယ်။နောက်ဥပမာ view view မဆို view တွေတူအားလုံးဖန်တီးပေးလိမ့်မယ်။ကျွန်တော်တို့လိုချင်တဲ့ view ဟုတ်ပြီ။ဒါက editor ရဲ့လုပ်ငန်းစဉ်။အဲ့ဒါလုပ်ပြီးရင်ဗာပြောသွားတယ်ကျွန်တော်တို့ list view တစ်ခု။ဒါတော့ကျွန်တော်တို့က editor ပြီးသွားရင်ကျွန်တော် list view ကိုပြလိုက်တာ။ editor လုပ်ငန်းစဉ်ပြီးသွားရင်ဒီအဆင့်မှာဟုတ်ပြီနော်။ဒီအဆင့်မှာ data လုပ်ငန်းတွေပြီးသွားပြီဒီဘက်မှာသူဘာလုပ်လိုက်လဲ resource layer data တွေဟဲ့ဒီဘယ်ဘက်ကအပြာရောင်အထိ resource layer data တွေယူရပြီးတော့ဟဲ့ဒီအစင်းရောင်ထဲမှာ data ကို view တွေပြင်အောင် generate လုပ်ပေးလိုက်တယ်ဒါဆိုရင် editor ရဲ့လုပ်ငန်းတွေပြီးသွားပြီဒါပေမဲ့ editor ကရလာတဲ့ adapt text view တွေ adapt လုပ်ထားတဲ့ view တွေအားလုံးကိုတကယ်ပေါ်ပြဖို့အတွက်က editor view တွေလိုပြီးတယ်ဟုတ်ပြီနော် editor view တွေအခုကျွန်တော်ဒီအဆင့်ထိက editor အဆင့်ထိပဲနော်ဒီဘက်ဘယ်ဘက်ကအဆင့်ထိကဒီအဆင့်ထိက editor အဆင့်ထိပဲအဲ့ဒီမှာ editor view အဆင့်လာပြီဒီဘက်ကညာဘက်ကအခု list view လို့ပြောရတဲ့ပြောချက်တွေးအောင်လာပါအောင်လေအဲ့ဒီအောင်က editor ရဲ့ view ရဲ့အဆင့်အဲ့တော့ editor တွေကဖန်တီးလိုက်တဲ့အဲ content တွေဖြစ်တဲ့ view တွေကိုသူက holding လုပ်ပြီးအလုပ်လုပ်ဖို့တို့မဟုတ် handling လုပ်ပြီးအလုပ်လုပ်ဖို့သူက editor view တွေလို့ editor view ကလည်းအမျိုးမျိုးရှိရကျွန်တော် android မှာ list view ရှိတယ် gallery view ရှိတယ်အများကြီးရှိပါတယ် list view ရှိမယ် gallery view ရှိမယ် grid view ရှိမယ်ဒါတွေအားလုံးကadapter view တွေပဲဟုတ်ပြီနော်အခုအဲ့တော့ကျွန်တော်တို့က adapter ကဖန်တီးလိုက်တဲ့ view တွေကိုတကယ် holding လုပ်ပြီးပေါ်ပြပေးမှာက adapter view တွေကပေါ်ပြပေးမှာဟုတ်ပြီနော်မရှုံနဲ့ adapter ကနေဖန်တီးလိုက်တဲ့ view adapter view ကမဟုတ်သေးဘူး adapter ကနေဖန်တီးလိုက်တဲ့ view လေးတစ်ခုစီကိုဟုတ်ပြီနော်holding လုပ်ပြီးပေါ်ပြပေးမှာကအဲ့ဒီ adapter view တွေပဲကျွန်တော်တို့ရဲ့list view ဆိုတဲ့ adapter view တွေပဲဟုတ်ပြီနော်ဒါဆိုမိတ်ဆွေတို့သဘောပေါက်သွားတာအဲ့တော့တစ်ချက်ပြန်ကြည့်ရအောင်ကြောင်းဒီအဆင့်မှာကျွန်တော်က html ကိုယူလိုက်ရင်ဘာရလာမလဲ html ဆိုတဲ့ text view လေးတစ်ခုရလာမယ်အဲ့ text view လေးကိုပေါ်ပြပေးမှာကအဲ့ဒီ adapter view ဖြစ်တဲ့ list view ထဲမှာစာရင်းလေးနဲ့ text view 1ပြီးရင်နောက်တဲ့စာရင်းလေးနဲ့ text view 2အဲ့လို text view တွေဖြစ်လာအောင်တိဆောက်ပေးတာက adapter တိဆောက်ပေးရနော်သူတို့ပေါ်ပြပေးဖို့က adapter view တွေဖြစ်တဲ့အဲ့ဒီ list view လိုကောင်းမျိုးကပေါ်ပြရတာပေါ့အဲ့လိုမျိုးတွေ့ပေါက်လိုက်ပြီ list view ရှိမယ် data view က grid view ရှိမယ် gallery view ရှိမယ် spinner view ရှိမယ် okay spinner လေးရောက်ပေါ့ဗျာတော့ကျွန်တော် spinner အကြောင်းလေးမိတ်ဆွေတို့တင်ပြပေးမယ်ဒီထဲမှာအကုန်လုံးကျွန်တော်တင်သွားမှာเนาะအဲ့တော့နောက်ဆုံးမိတ်ဆွေတို့လည်းရှင်းလောက်ပြီအဲ့တော့နောက်ဆုံးအနည်းချုပ်စကားပြန်ပြောမယ် data ကဘာလုပ်လဲ resource ကရလာတဲ့ data တွေကို view ဖြစ်ပြောင်းပေးတယ်ဟုတ်ပြီเนาะ data ကဘာလုပ်လဲ resource ကရလာတဲ့ data တွေကို view ဖြစ်ပြောင်းပေးတယ် data view ကဘာလုပ်လဲ data ကပေးပို့လိုက်တဲ့ generate လုပ်လိုက်တဲ့ view တွေကိုပေါ်ပြပေးတယ်ဟုတ်ပြီအဲ့တော့ adapter ကပါတယ်လေဒီအစင်တိ adapter view ကပါတယ်လေ adapter ပေးလိုက်တဲ့ view လေးတွေကို general holding လုပ်ပြီးပေါ်ပြပေးတယ်เนาะ UI ဖြစ်ဒီကောင်က adapter view တွေအဲ့တော့ list view grid view gallery view spinner view ဒါတွေအားလုံးက adapter view တွေ adapter ကကြတော့ content layer ဖြစ်တဲ့ database တွေရဖြစ်စီခြားက array တွေရဖြစ်စီ string array တွေရဖြစ်စီ file store android connect ဒါတွေရ demo တွေအားလုံးယူမယ်တစ်ခုစီယူပြီးတော့ကျွန်တော် view ဖြစ်တိဆောက်ပေးမှာအဲ့ဒါက adapter good ရလာတဲ့ view လေးတွေမှာဒီဘက်က list view တို့မဟုတ် grid view တို့မဟုတ် gallery view တို့မဟုတ် spinner view ကပေါ်ပြနေမှာ editor view အဲ့တော့ editor နဲ့ editor view ရှင်းပြီလို့ထင်တယ်နောက်ဆုံးကျွန်တော်တို့ကြွားကြမယ် data generate and create view data show ကဒီမှာမိတ်ဆွေတို့ရှင်းထွက်နေတာပဲကျွန်တော်ပြောရတာဒါလည်းဒီအပိုင်းပိုင်းထားလိုက်မယ်ဒီအထိ area ပိုင်းအဲ့တော့ဘယ်ဘက်ကအပိုင်းကဘာလုပ်လာလဲ data ကို generate လုပ်တယ်ပြီးရင် create view view တွေဖန်တီးတယ်ဘယ်သူရဲ့အလုပ်လဲ editor ရဲ့အလုပ်ဟုတ်ပြီနော်အဲဒီဘက်မှာကျွန်တော် show view data တွေကိုပေါ်ပြတဲ့ကောင်ကဘယ်လိုတွေအလုပ်လဲဟဲ့ဒီ editor view တွေဖြစ်တဲ့ list view grid view gallery view spinner view တကယ်ဆိုကျွန်တော်တို့မှာစာရင်းတစ်ခုထိုးတင်တယ်ဒီဘက်အားလုံးကိုဆူပြီးတော့ဒီကောင်တွေဟာ editor view ဖြစ်ပါတယ်ဆိုတော့ adapt ရ editor ကျွန်တော်မရေးတဲ့ mouse နဲ့အဲ့တော့ editor view ဖြစ်တယ်လို့ပြောပြမယ်အဲ့တော့ editor view က data ပေါ်ပြပေးတယ် editor ကတော့ data တွေတိဆောက်ပေးတယ် there we go အဲ့တော့နောက်တစ်ဆင့်သွားမယ်ဒီလိုနားလည်ပါလို့ထင်တယ်အဲ့တော့ adapter view တွေကအဆုံးကကျွန်တော်ပြောခဲ့ grid view ရှိရဲ့ list view ရှိတယ်ဘာလဲ gallery view ရှိတယ် spinner view spinner view ရှိတယ်အဲ့တော့ adapter view တွေသူတို့လက်တွေ့ဘဝမှာကျွန်တော်ပြင်ဘယ်လိုမြင်ရလဲအမှကြည့်လိုက်ကျွန်တော်တို့အရင်တိဆောက်ခဲ့တဲ့တင်ကန်းက list view လောသွားလာပါတဲ့ list view လေးတစ်ခုရှိတယ်ဒါက adapter view တစ်ခုပဲဟုတ်ပြီဒါက list view ဒါပေမဲ့အဲ့ list view တော့နာမည်က list view ဒါပေမဲ့သူကအမျိုးအစားက adapter view မျိုးအစားလို့ဟုတ်ပြီနော်ဒုတိယကောင်က grid view grid view နာမည်ကတော့ grid view သူကလည်း adapter view မျိုးအစားပဲ
နောက်တစ်ခုက spinner view spinner view ကလည်းနာမည် spinner view ဒါပေမဲ့သူ့ရဲ့အမျိုးအစား type ကကြတော့ adapter view အမျိုးအစားကသူကဒီမှာမနှိပ်ခင်ဒီတိုင်းပုံပြရဲနှိပ်လိုက်ရင် draw down list လေးကြာတယ် drop down list ကဘင်းကျွန်တော်ကအဲ့မှာ gallery view ဒါလည်းနာမည် gallery view ဒါပေမဲ့သူ့ရဲ့ type ကကြတော့အမျိုးအစားကကြတော့ adapter view အမျိုးအစားအဲ့တော့အဲ့ဒီ၄ခုလုံး list view grid view spinner view ပြန် gallery view ဒီ၄ခုလုံးကတူနာမည်နဲ့တူရှိတယ်အဲဒါပေမဲ့သူတို့တွေအားလုံးက adapter view အမျိုးအစားတွေကဲအဲ့ဒါဆိုမေးစရာတစ်ပုဒ်ပေါ့တော့ပြီ gallery view ကတော့ android 4.0 မှာလား 4.1 မှာလားသူက deprecate ဖြစ်သွားတယ် deprecate ဆို support ထပ်မပေးတော့သုံးလို့ရတယ် good မေးစရာတစ်ပုဒ်ပေါ့ဝါးရဆိုကျွန်တော်ဂျင်းနေတယ်ဒါတို့ဒီစာရှင်းပြလိုက်ရတာကိုဂျင်းနေတယ်လို့ပြောတာပါဟုတ်တာတော့ adapter နဲ့ adapter view ကိုခွဲခြားတည်ဖို့ adapter view တွေကဘာလဲဆိုတာပြရတယ် list view grid view spinner view gallery view ဒါတွေအားလုံးက adapter view တွေ okay နောက်တစ်ဆင့်တက်မှာကျွန်တော် visit type of adapterအဲ့တော့ adapter ကိုကျွန်တော်တို့တွေးခဲ့ပြီ adapter ဆိုတာဘာလုပ်တာလဲ data တွေကိုလမ်းယူတယ်ပြီးရင်အဲ့ data တွေ data တွေကို resource ကနေယူတယ် resource ကနေယူလာရလာတဲ့ data တွေကိုမှ view ဖန်တီးပေးတယ်ဆိုတော့ resource တွေကဘာလဲလက်မိတ်ဆွေတို့ပြပေးပြီနော် database တို့ဟို file storage တို့ android content တို့ဒါတွေအားလုံးက resource တွေအဲ့ကရလာတဲ့ data resource တွေကိုယူတယ်ပြီးတော့ကျွန်တော် view ဖန်တီးပေးတယ်ဒါက adapter ရဲ့လို့အဲ့တော့ adapter အမျိုးအစားဖန်တဲ့မျိုးရှိတယ်အဲဒါကိုကျွန်တော်တစ်ချက်ပြောမယ် adapter အမျိုးအစားအများကြီးရှိပါတယ်အဲ့ထဲမှာ basic ကြတဲ့အဓိကဟော basically တို့မဟုတ်elementary စာဖြစ်ပြောလဲကျွန်တော်လည်းမသိချင်မပြောတတ်ပါဘူး base လုံးကတုံးပြူဖို့မှန်လဲဆိုတာ usage ကျွန်တော်လည်းတိတ်မကြွားမှုဒါပေမဲ့အဲ့ဒီ adapter တွေမှာအဓိကကြတဲ့ adapter 3မျိုးပဲရှိတယ်နံပါတ်1ကဘာလဲကျွန်တော်တို့ရဲ့လှပလုံးနဲ့ array adapter good နံပါတ်2က simple cursor adapter array adapter ကဘာလို့လဲ array တန်ဖိုးတွေကို adapt လုပ်ပေးတယ် array တန်ဖိုးဆိုတော့ကျွန်တော်အဆုံးအမလို့ list လို့ခေါ်ပြမယ် index 0 index 1 index 2 index 3စသဖြင့်ရှိတဲ့array တွေကို array element တွေကိုပေါ်ပြပေးတဲ့ adapter array element တွေကို update လုပ်ပေးနိုင်တဲ့ adapter မွေးစားပြီးတော့ generate လုပ်နိုင်တဲ့ adapter ပေါ့ဗျာအဲ့တော့မိတ်ဆွေက file တစ်ခုပေးလိုက်မယ် a file တွေကစာလုံးတွေကိုကျွန်တော်ခွဲထုတ်မယ်ကျွန်တော်လုပ်ခဲ့တဲ့လိုမျိုးပဲပြီးရင် array ဖြစ်ပြောင်းမယ်အဲ့ array တွေကို adapter ကလမ်းယူမယ်ပြီးရင် view ဖန်တီးပေးမယ်ဒါမျိုးပေါ့ဗျာအဲ့တော့အဲ့ဒါကို array adapter လို့ခေါ်တယ်ပြီးတော့ simple cursor adapter cursor ကတော့မိတ်ဆွေတို့ cursor နဲ့တွေ့လာရင် database လို့တော့မှတ်လိုက်တော့ဒါပေမဲ့ဒါကာစာအောင်မှာ resource info တွေပါနေတုံးပြီးတော့ android content နဲ့ကာစာနဲ့ line ယူနေနည်းလည်းရှိတယ်မပူပါနဲ့ကျွန်တော်က music player ဟိုပြည့်စုံနေတော့မဟုတ်ဘူးဗျာတော်တော်ကောင်းတဲ့ music player တွေတခုကျွန်တော်တိဆောက်အောင်မှာလက်တွေ့ project တွေကြားရဲအခုတည်းရှင်းပြတာမိတ်ဆွေတို့ကျွန်တော်အားလုံးက basic concept တွေပဲရှိသေးတယ်ကျွန်တော်တကယ်လက်တွေ့အကြီးကြီးသွားအောင်အဲ့ကြရင်မိတ်ဆွေတို့တွေ့ရလိမ့်မယ်ကျွန်တော်စကာစာပေါ့ကာစာကျွန်တော်မိတ်ဆွေတို့ database မှာဟိုမကျွမ်းချင်လဲအသင်းကိုကြံ့ကျင်လာလိမ့်မယ်ကာစာအဲ့တော့ simple cursor adapter လောလောဆယ်မှတ်ထားရမှာ simple cursor adapter ကိုကျွန်တော်တို့က database က generate လုပ်လာတယ် database က resource တွေကိုယူပြီး generate လုပ်တဲ့ adapter အမျိုးအစားလို့မှတ်ထားပါ array adapter က array တွေကို generate လုပ်တယ်အဲရလား array tempo တွေကို generate လုပ်တယ် simple cursor adapter က cursor တွေကို generate လုပ်တယ်နောက်တစ်ခု၃ခုပဲအဓိက basic type ကတော့ဒါပေမဲ့ adapter အမျိုးမျိုးရှိတယ်ဒီ၃ခုကအရေးကြီးဆုံးပဲ base adapter base adapter ကတော့ဆရာကြီးဒါပေမဲ့ကျွန်တော်ကဆရာကြီးတွေကိုကြိုကြွမ်းလာပြီးသားကျွန်တော်ရည်ရဆက်ကျွန်တော်အရင်သင်ခဲ့တာမှာဟို list view သင်ခဲ့တာမှာ base adapter ကိုမြန်မြန်ပြလိုက်ပြီးတော့အဲ့လောက်မြန်စရာတော့မလိုပါဘူးမိတ်ဆွေတို့တော့ကစိမ့်နေမှာကျွန်တော်ရခံစားချက်နဲ့ရှောက်လောက်လိုက်တာတကယ်တော့ကျွန်တော်အနေနဲ့ကြည့်လို့မရဘူးသင်ခဲ့တာတင်တဲ့အခါကျရင်မတတ်တဲ့လူတွေအနေနဲ့ဘယ်လိုခံစားမလဲကြည့်ရမှာ sorry ပါပဲပြီးတော့မှာ base adapter အကြောတို့ဆရာကြီး simple cursor adapter နဲ့ array adapter ထက်အများကြီးပိုခက်တယ်ဒါပေမဲ့ base adapter ကိုတုံးတက်သွားရင်လည်းမိတ်ဆွေဟာ android ကိုပါတခုမြောက်ဖြစ်သွားနိုင်မယ်တော်တော်ကိုကျွမ်းကျင်သွားနိုင်မှာပေါ့နော် base adapter ကဘာလုပ်တာလဲကျွန်တော်ပေးလိုက်တဲ့ data တွေကိုမှလို့အတလို့တစ်ခုဒီပြန်ပြီး generate လုပ်တာဥမာဆိုကြပါဆိုပြကျွန်တော်တို့ကဘာမျိုးရှိလဲမိတ်ဆွေတို့ဘာနဲ့ပြလို့ရမလဲဆိုတော့ကျွန်တော်ဖုန်းနဲ့ကျွန်တော်တစ်ချက်ပြပေးမိတ်ဆွေတို့ရှုပ်ပါပေးခတ်ပါပေးဆိုရယ်ကောင်းဒီအားလုံးတိဆောက်ထားရယ်ကောင်းဟွန်းဟွန်းဒါကျွန်တော်တင်ကန်းတာ5မိတ်ဆွေတို့တင်ဖို့ဆို3နာရီလောက်အချိန်ကြာကျွန်တော်လောရတာဒါတင်ကန်းတာအဟောင်းလေကျွန်တော်အရင် Android တင်လာတဲ့တင်ကန်းတာဒါပေမဲ့အခုတင်ကန်းတာတက်တရားပိုကောင်းပါတယ်တေးကြပါ Okay good အဲ့တော့ကျွန်တော်တစ်ချက်ပြရင်မိတ်ဆွေတို့ကိုဘလောက်ခတ်ခဲဥစ္စာတွေကိုဖြစ်ဖြစ်ကျွန်တော်က base adapter တုံးပြီးတိဆောက်လို့ရတယ် array list တုံးပြီးတိဆောက်လို့ရတယ်အဲ့မှာ Facebook ကိုပဲပြလိုက်တော့ဒီ DMS ပြီးရင်ကျွန်တော်ခုဘက်ကိုတပုံရိုက်ပြလိုက်မယ်အာ sorry ပဲသူများပုံနေတော့ပါကုန်ပြီကျွန်တော်မိတ်ဆွေပါအားလုံးတငယ်ချင်းနေစီပဲအဲ့တော့မိတ်okay good နောက်ဆက် refresh လုပ်လိုက်မယ်ဒါဝင်ကိုအဲ့တော့ဒီမှာမိတ်ဆွေတို့တစ်ချက်ကြည့်ချင်းအလိုင်းဝါလို့ connection နဲ့ connection အောင်တက်အောင်လို့ね Okay ကြော refresh တစ်ချက်လုပ်လိုက်မယ်
မဆိုဒီပါကြည့်ချင်းလူတယောက်စီတိုင်းမှာကျွန်တော်တို့ကအပေါ်နည်းနည်းထပ်တင်မယ်ပြီးရင် refresh ပြန်လုပ်မယ်ကဲအဲ့တော့လူတယောက်စီတိုင်းမှာကျွန်တော်နာမည်လေးပါတယ်ပြီးရင်ဒီမှာ down arrow key လေးပါတယ်ပြီးရင်ကျွန်တော်အောက်မှာဟိုဓာတ်ပုံလေးပါတယ်ဒီမှာ33ပေါ့နော်အော်တက်မှာတော့တက်ကဖြစ် Okay ဘာလို့မဟုတ်ပါဘူးဘရူးမှာနေနေတဲ့ခြင်းတဲ့ပေါ့နော်ကျွန်တော်ဟိုရုပ်တရက်ပြခြင်းနဲ့ထားလိုက်ပြန်မပြတော့သူများဥစ္စာတွေဆိုမကောင်းဖြစ်နေတယ်ကျွန်တော် refresh ပြန်လုပ်လိုက်ပြမယ်ဟာရှာလိုက်အောင်ကျပြလိုက်ရပြီအာဒါလည်းပြန်လာရှိတယ်ဟုတ်အိုကေ refresh လုပ်ပြီးပြလိုက်မယ်ကျအဲ့တော့မစ်ဆွေတခြားကြည့်ရင်ဒါကာကာကြီးကာကြီးဆိုတော့ကျွန်တော်တမီပဲတူနာမည်ကာကြီးတမီလေးက၄နှစ်ရှိပြီကြောင်းထားတော့ပဲအကုန်ရုံးကန်နေတာကြောင်းထားလိုက်အောင်Okay ကဲဒီမှာသူ့မှာဓာတ်ပုံ view လေးတခုပါတယ်ပြီးတော့ဂါကြီးပါတယ်ဂါကြီးအောင်မှာ text view လေးဖြစ်တဲ့ဖုန်းနံပါတ်ပါတယ်အဲ့ text view လေးအောင်မှာခေါ်တဲ့အခြေရင်အတွက်ဆိုပြီးနောက်ထပ် text view တခုပါတယ်အဲ့ဒီညာဘက်မှာဒီမှာဖုန်း icon လေးပါတယ် logo လေးပြီးရင်ညာဘက်မှာ message icon လေးပါတယ်ဒါပါလဲဆိုတော့ဒါ list view လေးတခုပဲဒီ area ကကျွန်တော်မိတ်ဆွေတို့ဓာတ်ပုံရိုက်ပြမယ်မှာ pin screen ပြီးရင်ကျွန်တော်ကဒီကောင် dance ဆိုပြီးပေးလိုက်မယ်ဒီကောင်ကလည်းကျွန်တော်က close လုပ်လိုက်မယ်ပြီးရင် pin screen လုပ်ထားတဲ့ဓာတ်ပုံကို control v နဲ့လာကောက်ခါမောက်online ဝအောင်ရတယ်။အိုကေ။အဲ့တော့ဒါလေးတစ်ခုစီက list view တစ်ခုစီ။အဲ့တော့ကျွန်တော် list view တစ်ခုကိုဖြတ်ချလိုက်မယ်။ Good ။ပြီးတော့ဖြတ်ချရတဲ့မိတ်ဆွေတို့ပြတာဒါ list view တစ်ခုပဲ။အဲ့တော့မိတ်ဆွေတို့ဒီ list view ရဲ့အစိတ်ပိုင်းအောင်တစ်ချက်တေချာလေ့လာမယ်ဆိုရင်သူ့မှာအပိုင်းအမျိုးမျိုးပါ။အခုဒါကပထမပိုင်းတစ်ပိုင်း။ဟုတ်ပြီနော်။ဒီကောင်ကတစ်ပိုင်းပေါ့။ဟုတ်ပြီ။အာသူ့ကိုကျွန်တော်ကဗားနဲ့ပြရမယ်ဆိုတော့ Okay ။ဒီကောင်ကတစ်ပိုင်းပေါ့ဗျာ။အပိုင်းတစ်ပိုင်းနော်။ online ဝ။ဓာတ်ပုံလေးကတစ်ပိုင်း။ပြန်ကြောင်းကအဲ့ဒီမှာခါကြီးဆိုတဲ့စာသားလေးရတစ်ပါးအစိတ်ပိုင်းတစ်ပိုင်းအဲ့အောက်မှာအဲ့ဒီဖုန်းနံပါတ်လေးရအစိတ်ပိုင်းတစ်ပိုင်းအဲ့အောက်မှာဒီရက်တဲ့ခေါ်တဲ့အချိန်ရည်အတွက်နဲ့ခေါ်တဲ့နာရီကအစိတ်ပိုင်းတစ်ပိုင်းအဲ့အောက်မှာဒီဖုန်းအဲ့ဒီညာဘက်မှာဖုန်းလေးရအစိတ်ပိုင်းတစ်ပိုင်း icon လေးရအစိတ်ပိုင်းတစ်ပိုင်းဒါပဲဘလောက်ပဲအစိတ်ပိုင်းနေများပါသေးတယ်အဲ့ဒီအစိတ်ပိုင်းအားလုံးရောထားတာကဒီရက် today ပေါ့ဗျာဒီအထိပေါ့အဲ့ဒီအားလုံးကအဲ့ဒီအစိတ်ပိုင်းတွေပါဝင်ပေါ့အားလုံးကပါတယ်လေဒီ today လေးပါဝင်ပေါ့အားလုံးက list view တစ်ခုထဲမှာပဲရှိတယ်။အဲ list view တစ်ခုထဲမှာ view သေးလေးအများကြီးပါဝင်တာမိတ်ဆွေတို့တွေ့ရလိမ့်မယ်။ today ကတစ်ခု၊ဓာတ်ပုံကတစ်ခု၊ဒီ user icon ပေါ့ဗျာ။ဖုန်းနံပါတ်ပိုင်ရှင်ကဓာတ်ပုံကတစ်ခု၊အဲကာကြီးဆိုနာမည်ကတစ်ခု၊ပြီးရင်ဖုန်းနံပါတ်ကတစ်ခု၊ဒီဖုန်းခေါ်တဲ့အချိန်ရတကတစ်ခု၊ဖုန်း icon လေးကတစ်ခု၊ message လေးကတစ်ခု။စသဖြင့်1 2 3 4 5 6 9ခုတောင်ပါဝင်တဲ့ view သေးလေးရော။အဲ့ဒါကိုကျွန်တော်ကဘာလို့ပြောရလဲဆိုတော့အဲ့ဒါကိုဘာနဲ့လုပ်နိုင်လဲ။ဒီ simple cursor adapter လည်းလုံးမလုပ်နိုင်ဘူး။ array adapter လည်းလုံးမလုပ်နိုင်။အဲ့ဒါကိုတကယ်လုံးလုပ်နိုင်တာက base adapter က adapter လုပ်ပြီးတော့ generate လုပ်တဲ့ database ကရလာတဲ့ demo တွေကို generate လုပ်မယ်။ဒါမဟုတ်အဲ့ phone contact ကနေရလာတဲ့ demo တွေကို generate လုပ်မယ်။လုပ်ပြီးတော့သူက adapter load တဲ့နေရာမှာ load တဲ့ view demo လေးတွေကိုလိုက်ပြီးတော့စီထည့်ပေးရ။အဲ့လို generate လုပ်နိုင်တဲ့ custom တည်ဆောက်နိုင်တဲ့ကောင်ကဟဲ့ဒီ base adapter ။ဒါကိုကျွန်တော်ကတစ်ခေါက်တည်ဆောက်ပြီးွားရကျွန်တော်ကတော့တပ်ပုံတပုံတစ်ခုတပ်ပုံနဲ့ဟိုစာသားနဲ့ပြီးတော့ညာဘက်ကနေပြီးတော့ view ကောင်းနေပါရင်လည်းစာတစ်ဖြစ်တိဆောက်ခဲ့ကြရတယ်ဒီ base adapter တုံးပြီးတော့ဒါအားကောင်းပါလေ base data ကိုကျွန်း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 အသုံးပြုလိုက်ဖို့လိုတယ်ဒီသင်္ကန်းကတအားရှိသွားရင်လည်းကျွန်တော်နောက်တင်ကန်းမှာ set တင်မယ်အဲ့တော့မိတ်ဆွေနောက်ဆုံးအနေနဲ့ဖတ်ရမှာ adapter type 3မျိုးရှိတယ်အခြေခံ adapter type ပေါ့နော်အဲ့3မျိုးက array adapter ရဲ့ simple cursor adapter ရဲ့ base adapter ရဲ့တို့ဖြစ်ကြပါတယ်အဲ့ထဲမှာ array adapter ဒီarray demo တွေကိုယူပြီးတော့ update လုပ်ပေးနိုင်တယ် view ဖြစ်ဖြစ် array demo တွေကိုယူပြီး update လုပ်ပေးနိုင်တယ် view ဖြစ်ဖြစ် quantity တိဆောက်နိုင်တယ်စသည်အလုပ်တွေကိုလုံဆောင်နိုင်တာကတော့ array data ဖြစ်ပါတယ်ပြီးတော့ database က demo တွေကိုယူပြီးတော့ database က demo တွေကိုကျွန်တော်တို့လိုချင်တဲ့ view ပုံစံပြောင်းပေးနိုင်တာကတော့ cursor value တွေကို view ပုံစံပြောင်းပေးနိုင်တာကတော့ simple cursor data ဖြစ်ပါ ਈ okay နောက်ဆုံးတစ်ခုကတော့ base data ဆိုတာကတော့ကျွန်တော်တို့စိတ်ကြိုက်custom sorry ဖိုးလာတာကျွန်တော်စိတ်တဲ့ custom တက်ပုံလေးကိုတည်ဆောက်နိုင်တယ် hello အေးကိုပြန်ဆက်လိုက်မယ်ခဏလေးတော့အခုတော့မပြီးပြီအသံလွှင့်လို့ပြီးပြီခဏအဲ့တော့ base data ကျွန်တော်တို့စိတ်တဲ့ data တွေကိုပေးလိုက်အဲ့ဒီ data ထက်ပို့ပြီးတော့ကျွန်တော်တို့ကတက်ပုံလေးထည့်တာတို့ဒီခြားတည်ဆောက်မှုတွေအားလုံးကိုဆက်ပြီးအလုပ်လုပ်နိုင်တယ်ဒါမှမဟုတ်အဲ့ data အတွင်းမှာလည်းအလုပ်လုပ်နိုင်တယ်စသဖြင့်ပေါ့ပုံမူခံလေးအလှလေးပို့ဆင်နိုင်တာက base data ကျွန်တော်ဆောင်ဥပမာပြခဲ့တယ်ဖုန်းကောမစ်ကောတွေအားလုံးတိစောက်ထားတဲ့ပုံစံပေါ့ဒါကို base adapter လို့ခေါ် adapter လို့ခေါ်ပါတယ်အဲ့တော့ပြီးပြီဒါပဲ adapter 3မျိုးနောက်ဆုံးအနေနဲ့နောက်ချင်းပြန်ပြောမယ်ကျွန်တော်တို့ရဲ့ adapter တွေကဘာလို့လဲ resource တွေက data တွေကိုယူပြီး view တိစောက်ပေးတယ်အဲ့တော့ resource ဆိုတာဘာကိုခေါ်တာလဲ database ရရလာတဲ့ resource array ရရလာတဲ့ resource file ရရလာတဲ့ resource android corner ရရလာတဲ့ resource ကြွအဲ့
အဲ့တော့တိဆောက်လိုက်တဲ့ adapter ကတိဆောက်လိုက်တဲ့ view တွေကိုဘယ်သူကပေါ်ပြပေးလဲ adapter view တွေကပေါ်ပြပေးတယ် adapter view မျိုးစားတွေအများကြီးရှိရတယ်ကျွန်တော်တို့၄ခုပြခဲ့တယ်ဘာတွေလဲ adapter view တွေက list view gallery view grid view spinner view ဟုတ်ပြီ adapter type မျိုးစားဘယ်နှခုရှိလဲ၃မျိုး array adapter simple cursor adapter base adapter array adapter array ကို adapt လုပ်ပေးတယ် simple cursor adapter database တန်မှု cursor value တွေကို adapt လုပ်ပေးတယ် base adapter ကတော့အစင်မြင် adapter မျိုးစားဖြစ်ပါတယ်ဒီ၃မျိုးတွေကအစင်မြင်ဆုံးပဲသူက custom view တွေကိုပြန်ပြီးတော့ adapter ရလာတဲ့ view မှာ custom ထပ်ပြီးတိဆောက်ပေးနိုင်တဲ့ view တွေကျေးဇူးများတင်ပါတယ် wifi ကိုလာပါနောက်တင်ကတော့ကျွန်တော်ဆက်သွားမယ် go to media.com